Cancer in Myanmar Let's fight it together ပွဲမှာ Lucky Draw season လည်းရှိတယ် Game season လည်းရှိတယ် Lucky Draw ပေါက်တဲ့သူတွေကတော့နာမည်ကြီးဆရာဝန်ကြီးတွေနဲ့အခမဲ့ဆွေးနွေးတိုင်ပင်ခွင့်ရရှိမှာဖြစ်ပါတယ်ကျွန်တော်ကတော့လူကြီးမင်းတို့နဲ့ဓာတ်ပုံရိုက်ဖို့စောင့်နေမယ်နော်7 TV ပြည်သက်များအားလုံးမင်္ဂလာပါနိုင်ငံတကာသတင်းသုံးသပ်ချက်တစ်ခုကိုကျွန်မပြပြချင်ပါတယ်ဒီရက်ပိုင်းနိုင်ငံတကာမှာတော့အားလုံးသိကြတဲ့အတိုင်းအီရန်အမေရိကန်ပြဿနာနောက်ဩစတြေးလျတော်မီဖိလစ်ပိုင်မီးတောင်ထိုင်ဝမ်ရွေးကောက်ပွဲရလဒ်ဒီစတဲ့ကိစ္စတွေဖြစ်နေပါတယ်အခုကျွန်မပြပြမယ်သတင်းသုံးသပ်ချက်ကတော့တော်ဝင်မိသားစုရဲ့အင်တွင်းရေးကြက်တစ်ခုပါဖေမီသားစုကမှတော့ကိုယ့်ရဲ့အိမ်တွင်းရေးတင်းမာမှုကိုဘေးလူတွေအာရုံစိုက်တာမျိုးတော့လူလားမှာမဟုတ်ပါဘူး။ဒါပေမဲ့ဗြိတိန်နန်းတွင်းရေးဆိုတာကိုတာမန်မိသားစုကိစ္စတစ်ခုအဖြစ်သတ်မှတ်လို့လည်းမရပြန်ပါဘူး။တော်ဝင်မိသားစုမှာဘာတွေဖြစ်နေသလဲဆိုတာကိုဗြိတိန်ပြည်သူတွေအပြင်တကမ္ဘာလုံးကစိတ်ဝင်စားစောင့်ကြည့်လေ့လာကြတာဖြစ်လို့ 7 TV ပရိသတ်တွေကိုလည်းကျွန်မကဒီစိတ်ဝင်စားပွဲသတင်းဖြစ်ရတစ်ခုကိုပြန်လည်သုံးသပ်ပြီးပြောပြချင်ပါသေးတယ်။ပြီးခဲ့တဲ့သတင်းပတ်ကဆလို့တော်ဝင်မိသားစုရဲ့အင်တွင်းရေးပြဿနာတွေဟာလူသိရှင်ကြားအဆင့်ထိပေါက်ကြားထွက်ပေါ်လာတာပါ Success နေသား Harry နဲ့နေသားကတော့ Miguel Markel တို့ကတော်ဝင်မိသားစုရဲ့ Senior အဖွဲ့ဝင်တွေအဖြစ်ကနှုတ်ထွက်တော်မယ်ဆိုပြီးကိုယ့်သဘောနဲ့ကိုထုတ်ပြန်ကြေညာလိုက်တာဟာအငင်းပွားစရာအခြေအနေတွေကိုအမြင့်ဆုံးဒီဂရီအထိရောက်ရှိလာစေခဲ့ပါတယ်ခုတော့လေမီဂန်နဲ့တော်ဝင်မိသားစုဝင်တွေခြားကသဘောထားကွဲလွဲမှုတွေမှာဘယင်မကြီးနဲ့မြေတော်မင်းသား Harry တို့ကကြားညက်တော်မယ်သဘောမျိုးဖြစ်လာနေပါပြီမိခင်နဲ့တော်ဝင်မိသားစုကြကအစီအငေါ်မတည့်မှုတွေမှာဘယ်သူကမှားပြီးဘယ်သူကမှန်တယ်ဆိုတာထက်နှစ်ဖက်စလုံးမှာဘယ်လိုအမှန်တရားတွေကိုစီနဲ့စုပ်ကင်ထားကြတယ်လဲဆိုတာကိုပဲကျွန်မကပြောပြပေးမှာပါပြီးခဲ့တဲ့သတင်းပတ်ထဲမှာ Harry နဲ့ Meghan တို့က Instagram ကနေကြေညာချက်တစ်ခုထုတ်ပြန်လိုက်ပါတယ်သူတို့နှစ်ဦးဟာတော်ဝင်မိသားစုရဲ့ Senior အဖွဲ့ဝင်တွေအဖြစ်ကနေနှုတ်ထွက်ကြရမယ်ဆိုပြီးတော့အဲ့ဒီကြေညာချက်ထဲဖော်ပြထားတာပါတော်ဝင်မိသားစုရဲ့ဝတ်တရားတွေကိုရှေ့ဆက်တောင်းဝန်ယူထမ်းဆောင်ဖို့စံထမရှိတော့တာရဲ့ဘန်ဒါရဲ့အရာပို့ပြီးတော့လွတ်လွတ်လပ်လပ်ရက်တီလိုတာရဲ့အကြောင်းခုလိုမျိုးဆုံးဖြတ်ခဲ့တာဖြစ်တယ်လို့ Harry နဲ့ Meghan ကအကြောင်းပြပါတယ်ပြီးတော့သူတို့ရဲ့သားလေးအာချီနဲ့အတူဗြိတိန်နဲ့ကနေဒါနိုင်ငံတွေမှာတလဲစီပြောင်းရွှေ့နေထိုင်ဖို့ရည်ရွယ်ထားတယ်လို့လည်းဆိုပါတယ်သူတို့မိသားစုဟာကိုပိုင်ရွေးချယ်မှုနဲ့ဖန်တီးထားတဲ့ကန်ဒါအစ်စ်တစ်ခုကိုဖွင့်လှစ်လိုက်တာသာဖြစ်ပြီးတော့ဗြိတိန်ဘီမကြီးကတော့အမြဲတမ်းရှေ့ဆက်ထောက်ခံအားပေးနေမယ်ဆိုပြီးအဲ့ဒီကြေညာချက်ထဲမှာဖော်ပြထားတာပါမီဂန်ကိုအကြောင်းပြုပြီးတော့တော်ဝင်မျိုးနွယ်တွေနဲ့ဟယ်ရီတို့မိသားစုကြားမကြည်လည်မှုတွေရှိနေတယ်ဆိုတဲ့ထင်ကြေးတွေထွက်နေတာတော့ကြားပါပြီ။ဒါပေမဲ့လည်းအခုကြေညာချက်အပြီးမှာတော့ဒီကိစ္စဟာထင်ကြေးတသက်မဟုတ်ခင်မှန်းတည်သာသွားပါပြီ။ဟယ်ရီတို့စုံတွဲဟာတော်ဝင်မိသားစုကနေနှုတ်ထွက်ဖို့ရောသူတို့ကိုယ်တိုင်လူလာတဲ့လူနေမှုပုံစံတစ်တစ်ခုကိုပါဘယင်မကြီးစီကခွင့်ပြုချက်မယူဘဲကြေညာခဲ့တာပါ။ဒါဟာတော်ဝင်မိသားစုအတွက်တော့ခံပြင်းစရာလုပ်ရက်တစ်ခုလို့ဆိုနိုင်ပါတယ်။ဘကင်နန်တော်ကလည်းဟယ်ရီတို့ရဲ့လုပ်ရက်အတွက်ဘယင်မကြီးခမရစိတ်ထိခိုက်နာကျင်နေရတယ်လို့ထုတ်ပြန်သွားပါတယ်။ဒီနေရာမှာပြည်သူလူထုရဲ့အမြင်ကလည်းနှစ်ပိုင်းကွဲပါတယ်။ဘယင်မကြီးကိုလေးစားချစ်ခင်တဲ့ဗြိတိန်နိုင်ငံသားတွေကမိဂန့်ရဲ့လုပ်ရက်ကလွန်ကဲလွန်တယ်လို့ဝေဖန်ပါတယ်။တချို့ကကြလည်းတော်ဝင်မိသားစုတွေမှာမိဂန့်ကိုအပြင်လူတယောက်လိုစိမ့်စိမ့်ကားကားဆက်ဆံတာမျိုးရှိနိုင်တဲ့အတွက်မိဂန့်ခုလိုတုံ့ပြန်တာမှန်တယ်လို့ထောက်ခံပါတယ်။ဇနီးဘက်ကယာနှုံးပြေရက်တီတဲ့ဟယ်ရီကိုလည်းချီးကျူးခဲ့ကြပါသေးတယ်။တကယ်တော့လေဟယ်ရီနဲ့လက်ထက်တဲ့အချိန်ကလေးကမိခင်အနေနဲ့ကိန်းကြီးခန်းကြီးနိုင်လွန်ခဲ့ပြီးအရာရာထိန်းချုပ်ရလွန်တဲ့တော်ဝင်မိသားစုနဲ့အစေးကပ်ပါမလားဆိုတာကထောက်ဆဒီတွေးချစ်မှုတွေလည်းရှိခဲ့ပြီးသားပါမိခင်ဟာ success နေစားကြတော့ဖြစ်မလာခင်တုန်းကအရင်အောင်မြင်နေတာမျိုးမဟုတ်တဲ့ရုပ်မြင်သံကြားဇက်လန်တွဲတစ်ခုရဲ့မင်းသမီးတစ်လက်ပါဟယ်ရီနဲ့မဆုံခင်အိမ်တောင်လည်းရှိခဲ့ပူပါတယ်ပြီးတော့သူ့ရဲ့မိခင်ကလူမဲတူပါဟယ်ရီနဲ့ချစ်ကျွမ်းဝင်လာတဲ့မိခင်ကိုတော်ဝင်မိသားစုကလက်ခံပေးခဲ့တယ်ဆိုတာတကယ်ကိုထူးခြားတဲ့အပြောင်းအလဲတစ်ခုလို့ပြောနိုင်ပါတယ်လူမဲသွေးနှောတဲ့တာမန်အမျိုးသမီးတူကိုတော်ဝင်မိသားစုရဲ့အရေးအပါဆုံးမင်းသားတစ်လက်နဲ့လက်ထပ်ခွင့်ပေးတယ်ဆိုတာကလည်းဘယင်မကြီးအနေနဲ့ရှေးယူဆွဲတတ်မှတ်ချက်တွေတော်တော်များများကိုဖြေလျှော့ပေးရတာမျိုးပါနောက်တစ်ချက်ကတော့မီဂန်ဟာဆွေကြီးမျိုးကြီးတဲ့ကမဟုတ်ပါဘူးပြီးတော့အမေရိကန်တယောက်ပါတော်ဝင်မိသားစုရဲ့စက်နှုံးတွေနဲ့ရှင်ရင်သူဖြတ်တန်းကြီးပြင်းလာတဲ့ပုံစံကအများကြီးလွတ်လပ်ပေါ်ပါမှသိကြပါရယ်အနေထိုင်ရောအတွေ့အခေါ်ပါအရန်လွတ်လပ်နေတာမျိုးပါဒီတော့အခွန်ထမ်းပြည်သူတွေရဲ့ဘန်ဒါငွေကိုတော်ဝင်ကြီးကြီးသုံးဆွဲရင်ဗြိတိန်နိုင်ငံနဲ့ဗြိတိန်ပြည်သူအားလုံးရဲ့ဂုဏ်ကိုစောင်းပေးရတဲ့မိသားစုတစ်ခုကြီးမှာဟိတ်ကြီးဟန်ကြီးအပြည့်နဲ့နေထိုင်ရတာမျိုးမီဂန်တောင့်ခံနိုင်မလားဆိုတဲ့မေးခွန်းထုတ်မှုတွေကလည်းရှိခဲ့ပါသေးတယ်တော်ဝင်မိသားစုဘက်ကကြည့်ရင်လေဒီအမေရိကန်မျိုးသမီးဟာသူတို့တလေးတဆထိမ့်သိမ့်လာတဲ့စံနှုန်းအားလုံးကိုတန်ဖိုးမဲ့စီမဲ့အပြင်လူတယောက်ဆိုတာမျိုးသဘောထားနေကြတာလဲသိကြပါရယ်
ဒီပုတ်တိုင်းမှုတွေထပ်ပိုးဆိုတာကဗြိတိန်မီဒီယာတချို့ရဲ့ယက်တီမှုဖြစ်ပါတယ်အထူးသဖြင့်ဗြိတိန်မှာလူကြိုက်များတဲ့အတင်းဖြင်းမီဒီယာတွေကမီဂန်ကိုတော်တော်ကြီးတိတိတသားထိုးနှက်ပါတယ်ဒါကြောင့်ဟယ်ရီနဲ့မီဂန်တို့ကဗြိတိန်အတင်းဖြင်းမီဒီယာတချို့ကိုပုတ်ကိုရေးတိုက်ခိုက်မှုအပုတ်ချမှုတွေအတွက်တရားစွဲရတဲ့အထိဖြေခဲ့ရမှုပါတယ်အမေရိကန်မီဒီယာတချို့ကလည်းမီဂန်ဘက်ကပါလာတဲ့အခါအခြေအနေတွေကပိုရှုပ်ထွေးလာပါတယ်မီဂန်ဟာလူမဲသွေးရောနေတဲ့သူတဦးဖြစ်ပေမဲ့ဗြိတိန်မှာတော့သူ့ကိုလူမဲအဖြစ်သာယူဆနေတဲ့အကြောင်းတော့အမျက်မျက်ဆုံးလူပြူမိသားစုတစ်ခုရဲ့ပုံရိပ်မျိုးရှိနေသူတော်ဝင်မိသားစုတွေမှာမိခင်ရောက်သွားတာကိုလက်မခံခြင်းကြကြောင်းတုံ့ပြန်ဆွဆွဲတာတွေကလည်းရှိလာပါတယ်။တနည်းအားဖြင့်ဗြိတိန်မှာလူမျိုးရေးခွဲခြားတဲ့အမြင်တွေစွဲကပ်နေသေးတယ်ဆိုပြီးအမေရိကန်မီဒီယာတွေဘက်ကဆွဆွဲထိုးနှက်တဲ့သဘောပါပဲ။မီဒီယာတွေရဲ့လွန်ခဲ့တဲ့အာရုံစိုက်မှုတွေကြောင့်သူ့ဇနီးအပေါ်ထိခိုက်သက်ရောက်လာမှစိုးရိမ်တယ်လို့ဟယ်ရီကဝန်ခံပူပါတယ်။အောက်တိုဘာလကအင်တာဗျူးတစ်ခုမှာဆိုလို့ရှိရင်သူ့မိခင်တေဆုံးစေခဲ့တဲ့အာဂျီလက်နက်မျိုးနဲ့သူ့ဇနီးကိုထိပါမှာအရင်စိတ်ပူတယ်လို့ဟယ်ရီကပြောသွားတာပါဟယ်ရီရဲ့မိခင်မင်းသမီးဒိုင်ယာနာဟာပပရာစီသတင်းမှုဆိုရီရဲ့လိုက်ပြီးတော့နှောက်ရှက်တဲ့အမှုကိုတိန်းရှောင်ရင်းရင်မတော်တဆမှုကြောင့်ကွယ်လွန်ရတာပါဗြိတိန်မှာတော့မိခင်မပျော်ရွှင်နိုင်တဲ့အခြေခံအကြဆုံးအကြောင်းတရားတွေထဲမှာဒီမီဒီယာတွေနဲ့အစင်မပြေတာတွေပါပါတယ်မိခင်ကိုအပြစ်မြင်သူတချို့ကတော့ဟယ်ရီရဲ့မယီးဖြစ်သူမင်းသမီးကက်သရင်မစ်ဒယ်တန်ဟာဒီခြေအနေတွေကိုနိုင်နိုင်နင်းနင်းကင်တွေကြော်ဖြတ်နိုင်ခဲ့ပြီးမိခင်အလဲကြောင့်မှအကဲဆက်နေတယ်ဆိုပြီးတော့ဝေဖန်နေကြတာပါ Cambridge နေစားကတော့ Catherine ရှင်တန်ကြီးပြင်းရတဲ့အခြေအနေတွေသူ့ကိုပြိုးထောင်ခဲ့ပုံနေနဲ့မိခင်ကခြားနားပါတယ်ဒါကြောင့်သူတို့နှစ်ယောက်ကိုဓာတ်ရိုက်နှိုင်းရှင်တာကတော့မတရားပါဘူးပြီးခဲ့တဲ့ခရစ်စမတ်ကာလကို Harry တို့မိသားစုကကနေဒါမှာဖြတ်သန်းကုန်ဆုံးခဲ့တာပါပုံမှန်ဆိုလို့ရှိရင်အရေးပါတဲ့တော်ဝင်မိသားစုဝင်တွေဟာခရစ်စမတ်ရောက်ရင်ဘယင်မကြီးနားမှာရှိနေသင့်ပါတယ်ခရစ်စမတ်မှာဗြိတိန်ကိုပြန်မလာကြဘူးဆိုကြတဲ့ကတော်ဝင်မိသားစုဝင်တွေကြားသဘောထားကွဲလွဲမှုကပိုပြီးနက်ဆိုင်လာတယ်ဆိုတဲ့ထင်ကြီးတွေကလည်းအကောင်းလာပြန်ပါတယ်ခုတော့လေ Harry နဲ့ Meghan ဟာတော်ဝင်မိသားစုရဲ့ထိနှက်တာဝန်တွေကိုကြော်ခိုင်းဖို့ဆုံးဖြတ်ထားတဲ့အထိကိုယ့်သဘောနဲ့ကိုယ်လှုပ်ဆောင်လာကြပါပြီဗြိတိန်နဲ့ဆက်ဆက်တဲ့ဒနာသဟာရအုပ်စုဝင်နိုင်ငံတစ်ခုဖြစ်တဲ့ကနေဒါကတော့တော်ဝင်မိသားစုဝင်တွေလာပြီးအခြေချနေထိုင်မယ်ဆိုတဲ့ကိစ္စအပေါ်ဇဝေဇဝါဖြစ်နေရပါတယ်ကနေဒါအခွင့်အထမ်းပြည်သူတွေရဲ့ငွေကြေးကိုသုံးပြီးတော့တော်ဝင်မိသားစုဝင်တွေရဲ့လုံခြုံရေးစိတ်တွေပေးချေရမှာလားဆိုတဲ့ဒရီဟမေကွန်းမျိုးတွေကလည်းထွန်းနေပြန်ပါတယ်ဟယ်ရီတို့ကတော့သူတို့ရဲ့လုံခြုံရေးခံတာအတွက်ကိုပိုင်ငွေကြေးနဲ့ကြခံသုံးဆွဲမယ်ဆိုပြီးစိတ်ကူးထားတဲ့အကြောင်းပြောပါတယ်ကနေဒါဝန်ကြီးချုပ် Justin Trudeau ကဟယ်ရီတို့မိသားစုအတွက်အစိုးရကဘယ်လိုတာဝန်ယူပေးရမလဲဆိုတာဘာမှဆွေးနွေးထားတာမရှိသေးဘူးလို့ပြောပါတယ် Instagram မှာကြေညာချက်ထုတ်ပြန်ပြီးရပ်ပိုင်အတွင်းမိဂန်ဟာကနေဒါကိုပြန်သွားခဲ့ပါပြီ January 23ရက်မှာတော့ Britain ဘီယင်မကြီးကမြို့ရှိသူ Harry ကိုခေါ်တွေ့ပြီးနှိမ့်နိုင်ပါသေးတယ်ဒီတွေ့ဆုံမှုမှာ Harry ရဲ့ဖခင်အင်ရှေ့မင်းသား Charles နဲ့ Harry ရဲ့အကို Cambridge နေစာမင်းသား William တို့လိုပုံကိုယ်တွေလည်းပါဝင်ခဲ့ပါသေးတယ်တွေ့ဆုံမှုရဲ့ရလက်တွေကအပေါင်းလက္ခဏာဆောင်တယ်လို့နန်းတော်ရဲ့တာဝန်ရှိသူတွေကမှတ်ချက်ပေးပါတယ်နောက်တော့ဘီယမကြီးကိုတိုင်ကဟယ်ရီနဲ့မီဂန်တို့စန်တာအတိုင်းတော်ဝင်မိသားစုနဲ့တီချာခွဲနေထိုင်ဖို့ခွင့်ပြုခဲ့တယ်လို့ထုတ်ပြန်ပြန်ပါတယ်။ဒီကြေညာချက်ထဲမှာဘီယမကြီးကဟယ်ရီတို့စုံတွဲရဲ့ယာဒူးကုံဘုတ်တွေဖြစ်တဲ့ Sex နေစားနဲ့ဇနီးမောင်နှံဆိုတာမျိုးမတုံ့နှုံဘဲနဲ့နာမည်ရင်းတွေအတိုင်းရေးသားတာတွေ့ရပါတယ်။ဒါဟာဟယ်ရီတို့ဇနီးမောင်နှံအနေနဲ့နန်းတွင်းယာဒူးတွေကိုစွန့်ခွာဖို့လက်ခံပေးလိုက်တဲ့သဘောလား။ဒါမှမဟုတ်ယဉ်နီးမှုကိုပြသတာလားဆိုတာကတော့သေချာမသိနိုင်ပါဘူး။နောက်တစ်ချက်ကဘီယမကြီးဟာဟယ်ရီနဲ့မီဂန်ကိုကနေဒါမှာသွားနေတာမျိုးလက်ခံပေးခဲ့တဲ့တိုင်အောင်တော်ဝင်မိသားစုဝင်အဖြစ်ကနှုတ်ထွက်တာမျိုးကိုတော့သဘောတူချင်ပုံတော့မရပါဘူး။ဒါပေမဲ့ဟယ်ရီတို့ကနဲ့ဒီဘဲလိုပဲပုံဆက်ပြီးစခန်းသွားမလဲဆိုတာရက်ပိုင်းလောက်အချိန်ယူစဉ်းစားရအောင်မယ်လို့ဘီယမကြီးကဆိုပါတယ်။ပြီးတော့ဟယ်ရီရဲ့ဆုံးဖြတ်ချက်ဟာဗြိတိန်ရဲ့နမ်းမွေစက္ကန့်မှုနဲ့ပတ်သက်လို့ဘဲပုံဘဲလိုပြောင်းလဲတက်ရောက်သွားမလဲဆိုတာကလည်းမသိရသေးပါဘူး။ဟယ်ရီဟာထင်းနှက်စက္ကန့်ပိုင်ခွင့်သတ်မှတ်ချက်အရအဆင့်6နေရာမှာရှိနေသူပါ။ဗြိတိန်ပြည်သူတော်တော်များများကတော့ဘီယမကြီးရဲ့အကြက်အတဲကိုစာနာနေကြပြီးတော့အခြေအနေတွေကိုအငြင်းအကြမ်းဆုံးဖြေရှင်းဖို့ဆုံးဖြတ်ထားတဲ့အပေါ်ချီးကျူးကြပါရယ်။အစောပိုင်းမှာပြောခဲ့သလိုမျိုးမီကန်ဟာကက်သရင်းလိုတော်ဝင်ဂုံဒရက်တွေနဲ့လက်ရောညီထွေမှုမရှိတဲ့အကြောင်းဘီယမကြီးအပေါ်ကြိုးနှံလေးစားမှုကင်းမဲ့ကြောင်းဝေဖန်တာတွေကလည်းရှိပါသေးရယ်။နောက်ပြီးတော့တော်ဝင်မိသားစုရဲ့ဒလိထုံးစံတွေနဲ့ညီညွတ်အောင်မနေနိုင်ဘူးဆိုရင်ဟယ်ရီနဲ့ဘာကြောင့်လက်ထပ်ခဲ့တယ်လဲဆိုတဲ့ဗုကြကြမေးခွန်းထုတ်တာတွေကိုလည်းတွေ့ရပါရယ်။ဆန့်ကျင်ဘက်မျက်နှာစာမှာတော့ဟယ်ရီနဲ့မီကန်တို့ရဲ့မွန်းချက်မှုအပေါ်စာနာအားပေးတဲ့သူကလည်းမနေလာပါဘူး
ဗြိတိန်တော်ဝင်မိသားစုဝင်ဖြစ်ခွင့်ရဖို့ဆိုတာကတကဘာလုံးကမင်းကလေးပေါင်းမြောက်များစွာရဲ့အိမ်မက်တစ်ခုဖြစ်ခြင်းဖြစ်ပါလိမ့်မယ်။ဗြိတိန်နိုင်ငံသားတွေကလည်းဒီမိသားစုရဲ့ရည်တည်မှုအပေါ်လေးစားတန်ဖိုးထားကြတာပါပဲ။ဒါပေမဲ့လည်းမိဂန်လိုတနေသားမင်းကလေးတစ်ယောက်အတွက်ဟယ်ရီကတော်ဝင်မိသားစုဝင်ဂုံဘုတ်ကိုတောင်စွန့်ခွာတဲ့အခါမှာတော့လူမျိုးကြီးဝါဒကိန်းအောင်းနေတဲ့ဗြိတိန်ပြည်သူတွေမခန့်ချိမခန့်သာဖြစ်တာကလည်းသဘာဝကျပါတယ်။တစ်ဖက်မှာကလည်းမိဂန်ရဲ့ရုန်းကပ်မှုတွေကအချစ်အတွက်နဲ့ဟယ်ရီကိုရွေးချယ်ခဲ့တယ်ဆိုပေမဲ့တော်ဝင်မင်းသမီးဘဝဆိုတာရုပ်ရှင်တွေတဲကလိုပုံမြင်တွေတဲကလိုအရရချုံမြိမ့်မနေနိုင်မှန်းမြင်သာစီခဲ့ပါပြီ။တော်ဝင်မိသားစုအနေနဲ့ကတော့အမေရိကန်အမျိုးသမီးတယောက်ချဲလေသမ ्या ဟယ်ရီကလိုက်ရောနေရတဲ့ဆိုတဲ့အမြင်မျိုးရှိနေမှသိကြပါရယ်။ကြေတနာတွေကဘယ်လောက်တောင်နှက်ဆိုင်နေဦးမလဲဆိုတာကိုအပြင်လူတွေအတွင်းကြကြသိမြင်ဖို့မလွဲလာပါဘူး။ဒီပရိပခမှာဇနီးကိုချစ်တဲ့ဟယ်ရီနဲ့မင်းကိုချစ်တဲ့ဗီယမကြီးတို့ကတော့အဓိကကြားညက်ပြီးစိတ်မောလူမောဖြစ်နေကြပါလိမ့်မယ်။မီဂန်နဲ့တော်ဝင်မိသားစုတွေနောက်ဗြိတိန်မီဒီယာတွေကြားအကြောင်းကိုပြန်ပြီးကုစားနိုင်မလားဒါမှမဟုတ်ရင်လည်းခါတထက်ခါတိလာကြမလားဆိုတာကတော့အချိန်အတိုင်းအတာတစ်ခုအထိစောင့်ကြည့်ရအောင်ပါပဲဖြစ်ပါရဲ့ရှင် Cancer in Myanmar Let's fight it together ပွဲမှာ Lucky Draw season လည်းရှိတယ် Game season လည်းရှိတယ် Lucky Draw ပေါက်တဲ့သူတွေကတော့နာမည်ကြီးဆရာဝန်ကြီးတွေနဲ့အခမဲ့ဆွေးနွေးတိုင်ပင်ခွင့်ရရှိမှာဖြစ်ပါတယ်ကျွန်တော်ကတော့လူကြီးမင်းတို့နဲ့ဓာတ်ပုံရိုက်ဖို့စောင့်နေမယ်နော်